က္ကစီကိုနိုင်ငံမှာအပူပိုင်းမုန်တိုင်းအားတိုက်ခိုက်မှုကြောင့်မိုးသည်တန်စွာရာသွန်းခဲ့ပြီးမြေပြိုမှုတွေဖြစ်ပေါ်ကအနည်းဆုံးလူ38ဦးသေဆုံးခဲ့ပါတယ်ဒါအပြင်နောက်ထပ်မုန်တိုင်းတစ်ခုဟာမက္ကစီကိုနိုင်ငံရဲ့ပစိဖိတ်ကမ်းရိုးတန်းကိုထပ်မံဝင်ရောက်နိုင်မွေရှိရလို့လည်းသိရပါတယ်မက္ကစီကိုနိုင်ငံအလဲပိုင်းပပလာပြည်နယ်မှာမုန်တိုင်းတိုက်ခိုက်မှုအကျိုးဆက်ကြောင့်မြေပြိုမှုတွေဖြစ်ပွားခဲ့ပြီးလူ28ဦးသေဆုံးခဲ့ရပါတယ်ကြအပြင်နိုင်ငံအရှေ့ပိုင်းမှာရှိတဲ့ Vera Cruz ပြည်နယ်မှာလည်းမြေပြိုမှုကြောင့်နောက်ထပ်လူ10ဦးသေဆုံးခဲ့ရတယ်လို့သက်ဆိုင်ရာပြည်နယ်အစိုးရကထုတ်ပြန်ကြေညာခဲ့ပါတယ်။မုန်တိုင်းတန်ကြောင့်တောင်ပြိုမှုတွေဖြစ်ပွားခဲ့တယ်လို့အဝေးပြေးလမ်းမတွေပျက်စီးခဲ့ပြီးတရားနှစင်လည်းပြိုကျပျက်စီးခဲ့ရပါတယ်။ကြအပြင်မြို့တော်တော်များများမှာလည်းလျှက်စစ်တအားပြတ်ကျမှုတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။ပပလာပြည်နယ်မှာမိုးအဆက်မပြတ်ရွာသွန်းမှုကြောင့်လူပေါင်း200လောက်ဟာအိုးအိမ်တွေစွန့်ခွာပြီးနေရရှိပြောင်းခဲ့ရသလို Via Cruz ပြည်နယ်မှာလည်းမြေရေရှမ်းမှုတွေဖြစ်ပွားခဲ့ရာကြောင့်မိသားစုပေါင်းများစွာပြောင်းရွှေ့နေထိုင်ခဲ့ရပါတယ်။မက္ကစီကိုနိုင်ငံမှာအပူပိုင်းမုန်တိုင်းအားကြောင့်လူသေဆုံးမှုတွေရှေ့ပြောင်းနေထိုင်မှုတွေရှိနေချိန်မှာနောက်ထပ်အပူမုန်တိုင်းတစ်ခုဖြစ်တဲ့ Harvey ထပ်မံဝင်ရောက်လာနိုင်တယ်လို့လည်းသတိပေးချက်တွေထုတ်ပြန်ထားပါတယ်။မုန်တိုင်းထံကြောင့်မက္ကစီကိုနိုင်ငံအနောက်တောင်ပိုင်းမှာမကြမီရက်ပိုင်းတွင်မိုးသည်တန်စွာရွာသွန်းပြီးလေပြင်းတိုက်ခိုက်မှုတွေဖြစ်ပေါ်နိုင်တယ်လို့အမေရိကန်မိုးလေဝသပညာရှင်တွေကခန့်မှန်းထားပါတယ်။